ညာနဲ့ခင်ဗျာဘူမာခွန်ရဲ့စနေနေ့နဲ့ခင်အတွက်ဒီမနေ့နိုင်ငံတကာအနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်တော်ကိုဖြူပါရွေးကောက်ပွဲကျင်းပဖို့တရားတာလို့တဲ့အချိန်မှာပဲပြည်ထောင်စုရွေးကောက်ပွဲကော်မရှင်က charity ရဲ့ဆွေးနွေးထုတ်ပြန်ချက်တွေထုတ်ပြန်လာပါတယ်ဒီထက်မှာ covid 19 ကြောင့်နေရာမပြောင်းနိုင်တဲ့သူတွေမိမိရောက်နေတဲ့နေရာမှာကျူတင်မဲပေးဖို့ပုံစံ15နဲ့လျှောက်ထားခဲ့ပေမဲ့အကြောင်းမျိုးမျိုးကြောင့်ကျူတင်မဲမပေးနိုင်ခဲ့တဲ့မဲဆန္ဒရှင်ပြည်သူတွေအနေနဲ့ကျူတင်မဲမပေးရသေးတဲ့အကြောင်းသက်ဆိုင်ရာမြို့နယ်ရွေးကောက်ပွဲကော်မရှင်ရဲ့ထောက်ခံချက်ကိုရယူပြီးမိမိနေရာမဲဆန္ဒနေမှာရှိတဲ့မဲယုံမှုထံတင်ပြနိုင်ရင်မဲပေးခွင့်ရမယ်လို့ဖော်ပြပါတယ်အလားတူနိုင်ငံရဲ့အခြားမှာကျူတင်မဲပေးဖို့ပုံစံ15နဲ့လျှောက်ထားပြီးမပေးဖြစ်ခဲ့တဲ့သူကသက်ဆိုင်ရာတန်ယုံအမြဲတမ်းကိုယ်စားလှယ်ကောင်စစ်ဝင်ယုံထောက်ခံချက်နဲ့မိမိမဲဆန္ဒနေမှာမဲပေးနိုင်မယ်လို့ပါရှိပါတယ်။နောက်ထုတ်ပြန်ချက်တစ်ခုမှာတော့ကျူတင်ဆန္ဒမဲပေးရကိုဆောင်ရွက်ရမှာ UEC စာလုံးမှာပါတဲ့အမှန်ချစ်တစိုက်တုံးတူတွေထွက်ပေါ်နေတာကိုတွေးရှိရတာကြောင့်မဲပေးတဲ့ပြည်သူတွေအနေနဲ့မဲမပေးခင်အမှန်ချစ်တစိုက်တုံးမှာ UEC တစိုက်တုံးပါမပါကြည့်ရှုပြီးဒီစာလုံးပါမှကမိမိမဲပေးလို့တဲ့ကိုယ်စားလှယ်လောင်းရဲ့အမည်တင်ကိတအမှတ်သားတက်တက်မှာရှိတဲ့၄ရောင်းအကွက်ထဲမှာတစိုက်တုံးနှိပ်ဖို့အကြံပြုထားပါတယ်။တစိုက်တုံးမှာ UEC စာလုံးမပါဘူးဆိုရင်လည်းသက်ဆိုင်ရာမဲယုံမှုမဲယုံအဖွဲ့ဝင်တွေကိုအကြောင်းကြားဖို့လဲတိုက်တွန်းထားပါတယ်။ဒီခါယူကောက်ပွဲကျင်းပတဲ့နေ့မှာမဲယုံပိတ်ပြီးတဲ့နောက်ဆန္ဒမဲရွေတက်တော်ကို COVID-19 ကာကွယ်ရေးလမ်းညွှန်ချက်တွေနဲ့ဆောင်ရွက်မှာဖြစ်ပြီးရလပုံစံတွေကိုသက်ဆိုင်ရာမဲယုံတွေနဲ့ယူကောက်ပွဲကော်မရှင်အဖွဲ့ခွဲတွေမှာအချိန်နဲ့တပြေးညီကပ်ပြီးသွားမှာဖြစ်တယ်လို့တရားထုတ်ပြန်ချက်မှာဖော်ပြပါတယ်။အဲဒီသာကြီးပြည်နယ်ယူကောက်ပွဲကော်မရှင်တွေကလည်းယူကောက်ခံရတဲ့လွတ်တော်ကိုယ်စားလှယ်တွေကိုထုတ်ပြန်ပြီးသွားမှာဖြစ်ပြီးဒါကိုနိုင်ငံပိုင်ယူမြင့်တန်ကြားနေ့စဉ်သတင်းစာပြည်ထောင်စုယူကောက်ပွဲကော်မရှင် website Facebook စာမျက်နှာတွေကနေကြီးညာပြီးတော့မှဖြစ်တာကြောင့်ရွေးကောက်ပွဲရလက်ရည်တွက်ချိန်မှာလူစုလူဝေးမဖြစ်ဖို့မိမိနေအိမ်ကနေရလက်တွေကိုစောင့်ကြည့်ဖို့မေတ္တာရက်ခံထားပါတယ်စစ်တွေမျိုးမှာမနေ့ကရခိုင်မျိုးသားပါတီ ANP မဲဆွေအင်အားပြရင်နန်းလူများလို့ဆိုပြီးလက်လည်နေတော့မိငံရက်ွက်ကိုအရောက်မှာလူစုခွဲခံခဲ့ရပါတယ်လူရောက်90ထက်ပိုတယ်ဆိုပြီးမြို့နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲကနေတဆင့်ရွေးတက်ဖို့ကိုပြောဆိုခဲ့ပြီးတဲ့နောက်ရွေးတက်ဖို့ကတားမြစ်ခဲ့တာလို့လူစုအခွဲခံရတာနဲ့ပတ်သက်ပြီးစစ်တွေမှုနဲ့ ANP ပါတီအလို့မှုဆောင်ဦးအောင်ထေကခုလိုပြောပါတယ်အဲ့တော့ကျွန်တော်တို့ပေါ်နေတဲ့အချိန်မှာပဲကျွန်တော်တို့ဟိုဟာလွတ်တော်တရားလွတ်တော်ရှင်းနောက်ရောက်တဲ့အချိန်မှာဖုံးဝင်လာတယ်ကျွန်တော်စီပေါ်90တက်ပုံနေပြီးလူတွေများနေတယ်ဘာညာဆိုပြီးတော့ကျွန်တော်တို့ပြောတယ်အဲ့တော့ကျွန်တော်တို့မှာအပေါ်လုံးကစီစဉ်လို့ရတာကကျွန်တော်တို့ကလူလက်လျှောက်တာမဟုတ်ဘူးသူစီးပြီးတော့ပေါ်တာမဟုတ်ဘူးကျွန်တော်တို့ကစိုက်ကင်နဲ့တဖွဲ့ကျွန်တော်တို့ကဒီကားသေးသေးတွေခေါ်တော့ကျွန်တော်သုံးပြီးအသေးလေးတွေတဖွဲ့ဟိုဟာနောက်ပြီးတော့ကားဟိုဟာဟိုဟာကျွန်တော်အိမ်စီးကားလေးတွေတဖွဲ့ဟိုဟာဆက်ဆက်ကားမှလည်းတဖွဲ့အဲ့တော့ဒီပူဇာရှိပါကျွန်တော်ကအဲ့လိုဆောင်ရတဲ့အခြေအနေတွေကဘုရားအခုတစုတဝဲတွေသွားနေတယ်ဆိုပြီးတော့ဝေဖန်တော့ပေါ့နော်အဲ့တော့ကျွန်တော်တို့ကရှင်းပြတာပေါ့ကျွန်တော်တို့တစုတဝဲတွေပေါ့ကျွန်တော်တို့ကအပိုင်းလိုက်အပိုင်းလိုက်စိုက်ကင်သူလည်းအစ်စေစီလောက်ပဲပါတယ်စေစီဆိုတော့လူ100ရောက်ပေါ့အဲ့တော့နောက်တော့တည်းလို့အလန်နဲ့100ရောက်ဆိုအဲ့20ပေါ့ကျူးကျူးလွယ်လွယ်ဒါပေမဲ့ကျွန်တော်တို့ကနှစ်စီးမပါဘူးပြီးတော့ကားတွေပေါ်မှာလဲဟိုကလူက5ရောက်6ရောက်ပဲဆိုတော့တုံးတုံးကလေးတွေနဲ့အဲ့လိုသွားနေတာကိုလူအယောက်50တက်ပို့ပါတယ်ဆိုပြီးတော့ဒီကော်မရှင်ကတစ်စင်းပြောပါတယ်ဆိုပြီးတော့ဒီကနေပြီးတော့တားတဲ့သဘောမျိုးတွေကျွန်တော်တို့ရောက်လာတာပေါ့နော်ဒီလိုအတားခံရတဲ့အတွက်တောင်းနေတဲ့ရင်းနှီးရှိအရှိကနေအနောက်ကိုသတင်းမပေးနိုင်ခင်မှာစီတန်းလေလေတာကမောက်ကမဖြစ်ခဲ့ရတယ်လို့လည်းသူကပြောပါတယ်။တခြားပါတီတွေလူရင်းအများနဲ့အင်အားပြလှည့်လေတာကိုအွန်လိုင်းတွေကနေတဆင့်မြင်တွေ့ခဲ့ရပါပြီ။ ANP ပါတီအွန်လိုင်းအတွက်စီတန်းလှည့်လေရမှာအခုလိုအတားခံရတာကတော့မတရားဘူးလို့သူကပြောပါတယ်။ရခိုင်ပြည်နယ်ကွမ်းမြူနယ်ကချင်းရွာနှစ်ခုမှာကျူတင်မဲပေးရမှာအမျိုးသားလွတ်တော်ကိုယ်စားလှယ်မဲပြားဟာအချာကြောက်ဖြူမန်အောင်ကြောက်တော်ဖက်ကလွတ်တော်ကိုယ်စားလှယ်မဲပြားရည်နဲ့မားနေတဲ့အတွက်အငင်းပွားမှုပေါ်ပေါက်ခဲ့ပြီးမြို့နယ်ရွေးကောက်ပွဲညှိနှိုင်းရေးကော်မတီကဒီမဲတွေကိုအတိအမှတ်မပြုဘဲနောက်ထပ်တစ်ကြိမ်မဲထည့်ဖို့ဆုံးဖြတ်ခဲ့ပါတယ်။ဒီပေါ်နှင့်လာတဲ့ဆိုပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အမျိုးသားလွတ်တော်ကိုယ်စားလှယ်ကကန့်ကွက်ခဲ့ပါတယ်။ဒီကြောင်း BBC သတင်းထောက်ဥခိန်မြတ်ကျော်ကသတင်းပေးပို့ထားပါတယ်။ရခိုင်ပြည်နယ်တုံဖက်အစွန်ဆုံးဂွားမြို့နယ်ကကြောက်ကြီးအုပ်စုနဲ့ကနခိုးကျေးရွာအုပ်စုတွေမှာအော်တိုဘာလ30ရက်နေ့နဲ့31ရက်နေ့ကကြိုတင်မဲ့ပေးတဲ့အခါမဲလက်မှတ်တွေမှတ်နေတဲ့အတွက်နိုင်ငံမှုရှိတယ်ဆိုပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဂွားမြို့နယ်နဲ့တန်တွဲမြို့နယ်ကိုကိုစားပြုပြီးဝင်ရောက်ရှိပေမဲ့အမျိုးသားလွတ်တော်ကိုယ်စားလှယ်လောင်းဦးစိုးလေးခိုဦးစိုးဝင်းကမြို့နယ်ရွေးကောက်ပွဲကော်မရှင်နဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုကန့်ကွက်စာတင်ခဲ့ပါတယ်ဒီလိုကန့်ကွက်ခဲ့ပေမဲ့လေကြိုတင်မဲတွေကိုပြန်ပေးဖို့ဆုံးဖြတ်ခဲ့တယ်လို့တန်တွဲခရိုင်ရွေးကောက်ပွဲအဖွဲ့ခွဲကော်မရှင်အတွင်းရေးမှဦးခင်အောင်မြင့်က BBC ကိုအခုလိုပြောပါတယ်ဒီတိုင်းစားပေါ်မှာကျွန်တော်တို့ကပြန်လဲကြည့်ရတာပေါ့အဲဒီကြည့်ရနေပေါ်မှာဒီတိုင်းစားပေါ်မှာ
အဲဒီနေ့ကွန်ရှင်ရဲ့ဆုံးဖြတ်ချက်ဟာတင်းတင်းလျောက်ပတ်တယ်ဆိုပြီးတော့ကျွန်တော်တို့ပြန်ပြီးတော့မှပေါ့နော်မင်းမင်းပြန်ပြီးခိုင်းတာပါခင်ဗျာ။ဒါနှစ်ကြိမ်ပြီးရင်မဟုတ်ပါဘူး။ဒါပထမပြင်အန်ဆိုရယ်အမြဲတမ်းလွတ်တော့မှမားတဲ့အတွက်ကြောင့်ဒုတိယကြိမ်ပြန်ပြီးရမဟုတ်ပါဘူး။ဒါပထမကြိမ်ပါပဲ။ဒီလိုအမားရင်းနဲ့ဖြစ်ခဲ့တဲ့အတွက်နိုင်နာခရတာကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဂွားမျိုးနေနဲ့တန်တွဲမျိုးနေအမျိုးသားလွတ်တော်ကိုယ်စားလှယ်ဦးစိုးလေးကိုဦးစိုးဝင်ပြောပြတာကမင်းရုံကကြောက်ကြီးမာကကြောက်ကြီးတိဝအုပ်စုမှာဖြစ်တယ်ပေါ့နော်အဲ့ဒါမှာကြောက်ကြီးမာက289မဲနောက်တခါကနခုအုပ်စုဆိုတာရှိသေးတယ်အဲ့ဒီမှာက69မဲဒါမဲရတွေကမှားနေတယ်ပေါ့နော်ဟိုငါမဲဆန္ဒနယ်ကတော့တခိုင်ကြီးနဲ့မဲဆန္ဒနဲ့အမှတ်7ပေါ့နော်အဲ့တော့မဲပြားဝေတဲ့အခါကျတော့ရခိုင်7မဲပြားတွေမဟုတ်တော့ဘူးရခိုင်1တို့8တို့10တို့ရခိုင်1ကကြောက်ရွံ့နေမှာအောင်နော်ရခိုင်10ကကြောက်တော့ရခိုင်10ကမြောက်ဦးအဲ့ဒီကမဲပြားတွေဖြစ်နေရောဖြစ်နေတော့မဲပြီးတဲ့လူတွေကတော့အဲ့ဒီကအမျိုးသားလွတ်တော်ကိုယ်စလဲလောင်းရဲ့ဘေးကိုပဲမဲပေးတာပေါ့အန်အဒီကိုပဲမဲပေးလိုက်ကြတာပေါ့အဲ့တော့မဲပြားအမှန်ပေးလိုက်ရင်ဒါငါမဲတွေပဲလို့အကြောင်းအရာနဲ့ပတ်သက်လို့လက်မခံနိုင်ဘူးပေါ့ UEC ကနေအခုလိုကြိုတင်မဲတွေကိုပြန်ပေးဖို့ဆုံးဖြတ်လိုက်တဲ့အပေါ်မှာတော့ NLD ဖက်ကကန့်ကွက်စရာမရှိတော့ဘူးလို့သူကပြောဆိုပါတယ်ဒီလိုရွေးကောက်ပွဲကော်မရှင်ရဲ့ဆုံးဖြတ်ချက်အပေါ်ဒေသအတွင်းကအင်အားကြီးပါတီတစ်ခုဖြစ်တဲ့ရခိုင်အမျိုးသားပါတီအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးတင်ညိုပြောတာကပထမတကြိမ်ကတော့ဆန္ဒမဲခံယူတာကမဲပြားတွေကပနေတယ်လေမဲပြားတွေမှားတဲ့အတွက်ကြောင့်မဲပြားအမှန်နဲ့ဒါပြန်ယူတာကတော့ဒါဖြစ်တင်ဖြစ်တတ်တဲ့အလုပ်လို့ကျွန်တော်မြင်ပါတယ်မနေ့ကတော့အဲ့ဒီဂွားမျိုးနေထဲကကြောက်ကြီးအုပ်စုနဲ့ဘနခိုချေဝအုပ်စုနှစ်ခုမှကြိုတင်မဲတွေကိုပြန်ပေးခဲ့ကြတယ်လို့သိရှိရပါတယ်ခင်ဗျာစစ်တေမျိုးနဲ့အမြင့်ကျွန်းကြီးရောမှာတက်60ကျော်အမျိုးသားတူလာရောက်ပေးတဲ့ကြိုတင်မဲလက်မှတ်ဒီမှာဒစိတ်ခန့်နှိုက်ပြီးသားတွေပါလာတယ်လို့ဆိုပါတယ်ဒီကိစ္စအပေါ်နိုင်ငံပါတီတွေကတင်ပြခဲ့ပြီးမြို့နယ်ရွေးကောက်ပွဲကော်မရှင်ကစစ်ဆေးဆောင်ရွက်နေပါတယ်စစ်ဆေးတဲ့အခါဘလို့တွေ့ရတယ်လဲဆိုတာမြို့နယ်ရွေးကောက်ပွဲအရာရှိဦးသိပ်ဆန်းကို BBC သတင်းထောက်ကိုမြင့်လင်ကမေးကြည့်ရမှာတော့တရားကဝင်ပြီးတော့လုထားတဲ့လုတော့သလိုပေါ့သူတွေထွက်စကြရကြတယ်အဲ့လိုပဲထင်တယ်ဆိုပြီးတော့ပြောပါတယ်ဒါသူကလည်းအဲ့ကိုတည်တည်ချင်းသူကလည်းဒီခေဝင်းနဲ့ဆေးပြီးတော့ပေါ့မင်းနဲ့ဟိုရဲကြီးကော်မရှင်ဥပဒေကိုထိန်းသိမ်းဖို့ခိုင်းပါတယ်နောက်ဒီတန်းအစ်စ်တို့ယူပြီးတော့ဒီဆန္ဒပြုတင်ဖြစ်ပါတယ်ဆိုတော့အဲ့ဒီမဲလက်မှတ်တွေကိုဘယ်လိုမျိုးဆောင်ဖို့ရှင်းလိုက်အဲ့ကြတော့ကျွန်တော်ဆုံးဖြတ်လို့ရတဲ့ကိစ္စတော့မဟုတ်ဘူးကျွန်တော်မျိုးနေစစ်တမ်းညိုင်းကော်မတီရဲ့ဒီအငြင်းပေါ်မှုစစ်တမ်းညိုင်းကော်မတီရဲ့ဒီဆုံးဖြတ်ချက်ရတော့ဘူးရောကျွန်တော်တို့မျိုးနေအစ်စ်နဲ့အစ်စ်တို့ဒီဟိုအထက်ကအင်္ဂါတစ်စက်ပြည်ပေါ့လေအဲ့လိုစစ်တမ်းကျွန်တော်တို့လက်ရုံခံတော့ပါကျွန်တော်တို့ဒီကိစ္စကတော့ဖွဲ့စုချက်ကတော့တယောက်နဲ့တယောက်ဖွဲ့လို့မရှိရပါဘူးအဲ့ဒီပုံမှာလေကျွန်တော်တို့ကဒေသဒီအစည်းအဝေးမှာကျွန်တော်တို့အငြင်းပေါ်မှုစစ်တမ်းညိုင်းအစည်းအဝေးမှာဒီစားတို့ပြီးတော့ဘသူရဲ့ဟိုဟာပါနေစစ်ဆောင်ဖြစ်တယ်ဘသူကတမီလောက်တယ်လေဒါမှမဟုတ်ပါတီတစ်ခုကလားဒါမှမဟုတ်ဒီကကောင်ချင်းကလားဒါမှမဟုတ်ဝိဆန္ဒကြီးတူဦးကလားဆိုတော့ကျွန်တော်ကသိချင်ဆုံးရပြီးတော့အဲ့ဒီဆန္ဒမင်းရဲ့ပုံမှာသူကအဲ့ဒီချင်းတော့အခုတော့ဝါနေကမှာကိုဗစ်ကူးစက်မှုနဲ့ပတ်သက်ပြီးပြပြချင်ပါတယ်မြန်မာ၆ညမိုင်းကျမိုင်းနဲ့အကစားဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရမနက်ကမှကိုဗစ်အသစ်ကူးစက်သူ1340ဦးရှိပါတယ်။ဒါကြောင့်လည်းရှိမနက်ကမှကိုဗစ်ကူးစက်သူစုစုပေါင်း59289ဦးရှိသွားပြီဖြစ်ပါတယ်။ဒါအပြင်သေဆုံးသူ24ဦးထိရှိခဲ့တာကြောင့်စုစုပေါင်းသေဆုံးသူ1386ဦးထိရှိပြီလူလည်းပေါ်ပြပါတယ်။ဒါအပြင်ဆေးရုံစင်ခွင့်ရရှိသူလူနာ1099ဦးထိရှိခဲ့တာကြောင့်ဆေးရုံကစင်ခွင့်ရသူလည်း43289ဦးရှိသွားပြီဖြစ်ပါတယ်။မွန်မင်္ဂလာညပိုင်းထုတ်ပြန်ခဲ့တဲ့တခွဲလူနာ995ဦးထဲမှာရန်ကုန်နိုင်ငံဒေသကြီးက986ဦးနဲ့အများဆုံးတွေ့ရှိခဲ့ရတယ်လို့လဲဆိုပါတယ်။ကျောင်းနိုင်ငံကကိုရိုနာဗိုင်းရပ်စ်ကြောင့်နိုင်ငံထဲဝင်ရောက်မဲ့တခြားနိုင်ငံကခီးသွားတွေကိုဝင်ရောက်ခွင့်မပြုဖို့တားမြစ်လိုက်ပါတယ်။ဒီထဲမှာပြင်သစ်အီတလီနဲ့ရုရှားကခီးသွားဧည့်သည်တွေကိုဝင်ခွင့်မပြုဖို့ထပ်မံတားမြစ်လိုက်ပါတယ်။အရင်ကဗြိတိန်၊ဘယ်လ်ဂျီယံ၊အိန္ဒိယနဲ့ဖိလစ်ပိုင်နိုင်ငံတွေကိုတားမြစ်ထားတာဖြစ်ပါတယ်။မတ်လကတရုတ်မှာကိုရိုနာဗိုင်းရပ်စ်ဖြစ်ပွားတာကိုတားမြစ်ဖို့နေဆက်တွေကိုပိတ်လိုက်ပါတယ်။နောက်ပိတ်မှာတော့တဖြည်းဖြည်းနဲ့ပြန်ဖွင့်ပေးခဲ့ပါတယ်။ဒါမှလည်းနိုင်ငံတော်မြင့်မြင့်မှာဗိုင်းရပ်စ်တွေကူးစက်မှုမြင့်တက်လာတာကြောင့်အခုတော့ပြန်လည်တားမြစ်ပိတ်ပင်လာတာဖြစ်ပါတယ်။အကျိတ်နဲ့ဖြစ်နေတဲ့အမေရိကန်သမ္မတယူကော့ပွဲအတွက်မဲရီကြီးတွေ့နေရမှာအဓိကကြားတဲ့ပင်ဆယ်ဗေးနီးယားမှာဂျိုးဘိုင်ဒန်ကမဲရလက်အခြေအနေကောင်းနေပြီးအနေရဖို့လာလာရှိနေပါတယ်။
မနေ့ကတော့ဒီပြည်နယ်မှာသမရထရန်ကဥဆောင်နေပြီးစာရိတ်ကရောက်လာတဲ့မေးရီကြောင့် Mr. Biden ကမေးရီအတွက်13,000အထိအသာစီးရလာတာဖြစ်ပါတယ်ဒီပြည်နယ်မှာအနေရခဲ့ရင် Joe Biden ရဲ့အနေနဲ့သမရဖြစ်ဖို့လုံလောက်တဲ့ကိုယ်စားလှယ်အမှတ်လောင်း290ကိုပြည့်ပြီမှာဖြစ်ပါတယ်သမရဖြစ်ဖို့အမှတ်နေရာ18နေရာလိုအပ်ပြီး Pennsylvania မှာအနေရခဲ့ရင်နေရာ20ရရှိမှာဖြစ်ပါတယ်စာရိတ်ကနေရောက်လာတဲ့မေးရီကြီးအတွက်နေရာမှာသူကအလားအလာကောင်းနေပါတယ်ဒါအပြင်အဓိကကျတဲ့ Arizona Nevada နဲ့ Georgia ပြည်နယ်တွေမှာလည်းအခြေအနေကောင်းပါတယ် Georgia ပြည်နယ်မှာတော့မဲရီပြန်လည်ရည်တွက်မှာဖြစ်ပါတယ် Australia နိုင်ငံမှာ Islamic တနတ်သမတ်အုပ်ရဲ့ပြစ်ခတ်မှုကြောင့်လူ၄ဦးသေဆုံးပြီးလူ20ကျော်ဒဏ်ရာရခဲ့တဲ့ဖြစ်ရပ်ဖြစ်ပွားခဲ့ပြီးတဲ့နောက် Vietnam မှာရှိတဲ့ဗလီနှစ်ခုကိုပိတ်လိုက်ပါတယ်ပြန်လည်ပေါင်းစည်းရေးဝန်ကြီး Susanne Rep ကသေဆုံးသွားတဲ့တနတ်သမားကိုပြောင်းလဲနိုင်အောင်အကူအညီပေးဖို့လူခဲ့တဲ့လူသတင်းစာရှင်းလင်းပွဲမှာပြောသွားပါတယ်အသက်20တနတ်သမားကိုရတပ်ဖွဲ့ကပြစ်ခတ်ခဲ့ပြီးတဲ့နောက်သေဆုံးသွားပါတယ်။သူကဆလိုဗက်ကီးယားကနေတနတ်တွေဝယ်ယူခဲ့တယ်လို့လဲဩစတြေးလျထောင်ရေးတပ်ဖွဲ့ကသတိပေးထားပါတယ်။ရတပ်ဖွဲ့ကတော့ဆက်နွယ်မှုတွေကိုစောင့်ကြည့်နေတယ်လို့ပြောပါတယ်။ဟောလိဝုဒ်ကနေမြကြီးမင်းသားဂျွန်နီဒက်ပ်ကိုသူပောင်ရိတ်ကူးနေတဲ့ Fantastic Beasts ဆက်ကမှဆက်မရေးဖို့တောင်းဆိုခဲ့တယ်လို့ပြောပါတယ်။မိမကိုရိတ်ခဲ့တယ်ဆိုပြီးမီဒီယာရဲ့ရည်သားချက်နဲ့ပတ်သက်ပြီးအသေးဖြတ်မှုနဲ့တရားစွဲတဲ့အမှုမှာသူကရှုံးနိမ့်သွားပြီးတဲ့နောက်ကုမ္ပဏီဖက်ကအခုလိုတောင်းဆိုလာတာဖြစ်ပါတယ်။2022ခုနှစ်မှာထွက်ရှိမဲ့ဇက်ကမှာသူပါဝင်တဲ့အခန်းတွေကိုပြန်လည်ရိတ်ကူးမှာဖြစ်ပေမဲ့ Warner Brothers ကုမ္ပဏီကိုသူကကျေးဇူးတင်တယ်လို့ပြောခဲ့ပါတယ်။ဒီတိုင်ဆမ်သတင်းစာကမိမကိုရိတ်တဲ့သူလို့ရေးသားခဲ့တဲ့ပေါ် Mr. Deck ကတရားစွဲရမှာရှုံးနိမ့်သွားတာဖြစ်ပါတယ်။အမိန်ကအိမ်မက်ဆန်ပြီး You can win တော့မယ်လို့လည်းသူကထုတ်ပြန်ချက်မှာပြောပါတယ်။ Deck ကသူ့ရဲ့မိမဟောင်းရွှေရှင်မင်းသမီး Amber Heard အပေါ်မကြောင်မကြာအချမ်းဖက်တာကြောင့်သူမိမကအသက်အန္တရာယ်ကိုကြောက်နေရတဲ့ဆိုတဲ့ဆွဲချက်ကိုတရားရုံးကလက်ခံခဲ့တာဖြစ်ပါတယ်။အောက်စားတွင်မှာတော့မြန်မာစံတော်ချိန်မနေ့အစောပိုင်းကကစားသွားတဲ့ပြည်မီးရလိပွဲရလတ်တချို့ကိုပြောပြချင်ပါတယ်။ Brighton နဲ့ Burnley တို့တစ်ဖက်နဲ့တစ်ဖက်ဂိုးမသွင်းနိုင်မဲ့အသေးကြာခဲ့ပါတယ်။ Brighton ကပွဲကိုလွှမ်းမိုးခဲ့ပေမဲ့ဂိုးရအောင်မဖန်တီးနိုင်ခဲ့ပါဘူး။ဒီရလတ်ကြောင့် Burnley အတွက်တော့အဆိုးဆုံးရာသီအစဖြစ်ခဲ့ပါတယ်။ဒီပွဲရလတ်ကြောင့် Brighton က10ပွဲကစားပြီး6မှတ်နဲ့နံပါတ်16နေရာမှာရှိနေပြီးဘန်လီက9ပွဲကစား2မှတ်နဲ့နံပါတ်19နေရာမှာရပ်တည်နေပါတယ်ခင်ဗျာ။